မြင်လာပါရှင်ရေဒီယိုသံတမန်တိုင်းမြင်သတင်းထုတ်လွှင့်မှုအစီအစဉ်တွေကိုတင်ဆက်ပြီးတော့မှာပါဒီကနေ့2022ခုနှစ်စက်တင်ဘာလ26ရက်တနင်္လာနေ့အတွက်တင်ဆက်ပေးမယ့်အစီအစဉ်တွေကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့အတူအကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်ဗီဒီယိုတင် time season တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9နာရီမှပုံမှန်တင်ဆက်ပေးနေပါရရှင်။ကျမမြတ်တဲ့ခြင်းမှာဗီဒီယိုတင် time ရင်ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့ရေပြူမြို့နယ်မှာစစ်ကောင်စီတပ်အင်အားအလုံးရင်းနဲ့စစ်ကြောင်းထိုးဖို့ပြင်ဆင်နေတဲ့သတင်းတိမ်စီရမှာပူစောတိဖွဲ့ကောင်းဆောင်တဲ့ဇနီးပြစ်ခတ်ခံရပြီးဇနီးဖြစ်သူသေဆုံးခဲ့တဲ့သတင်းစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုဟာအဆုံးစွန်ဆုံးအကြမ်းဖက်တဲ့လုပ်ရလို့ KNU ပြောဆိုလိုက်တဲ့သတင်းတွေပါဝင်သတင်းပေးပို့ချက်တွေမှာတော့မွန်ပြည်နယ်မှာခီးသွွားလုပ်ငန်းပြန်ဆောက်ဖို့စစ်ကောင်စီအပြင်းထန်ကြိုးပမ်းနေတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ဒီသတင်းတွေနဲ့အတူအကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုပါဒီကနေ့ညပိုင်းမှာနားတော်တာဆင်ရမှာပါတနင်္လာနေ့တိုင်းဒေသကြီးရေပြူမြို့နယ်နှမ်းကျဲနယ်ကျေးစုတော်ကြီးရွာထဲကိုစစ်ကောင်စီတပ်ကအင်အားအလုံးရင်းနဲ့ဝင်ရောက်လာပြီးစစ်ကြောင်းထိုးဖို့ပြင်ဆင်နေတယ်လို့ဒေသခံတွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတွေကသတင်းတိုင်းကိုပြောပါတယ်စစ်ကောင်စီတပ်အင်အား80လောက်ဟာစက်တင်ဘာလ25ရက်နေ့မှာနှမ်းကျဲနယ်ကျေးစုတော်ကြီးရွာထဲဝင်ရောက်လာပြီးနောက်ကျေးရွာအတွင်းရှိဖုန်ကြီးကျောင်းနဲ့ကျေးရွာပြင်ပတွေမှာဝင်ရောက်တက်ဆွဲထားတာဖြစ်ပါတယ်နှမ်းကျဲကျေးရွာတွင်ဝင်ရောက်တက်ဆွဲထားတဲ့စစ်ကောင်စီတပ်ဟာဒေသခံတွေဖြစ်တဲ့ဦးညင်ကြီးဦးထွန်းနိုင်နဲ့ဒေါ်တင်ခိုင်တို့၃ဦးကိုလည်းဖန်စီပြီးတဝယ်မြို့ပေါ်ကိုပို့ဆောင်ထားပါတယ်။ဒါ့အပြင်စက်တင်ဘာလ26ရက်နေ့မနက်ပိုင်းမှာလဲစစ်ကောင်စီတပ်အင်အား50လောက်ဟာစစ်တပ်နဲ့တွေပါတင်ထားတဲ့ကားတွေနဲ့အတူနှမ်းကျဲနဲ့ကျေးစုတော်ကြီးရွာထဲကိုထပ်မံဝင်ရောက်လာခဲ့တာပါ။ပြည်သူ့ကကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတွေကတော့စစ်ကောင်စီဘက်ကတပ်အင်အားအလုံးရင်းနဲ့ဝင်ရောက်လာတဲ့အတွက်ပြင်ဆင်စရာရှိတာပြင်ဆင်ထားပြီးစစ်ကောင်စီဘက်ကစစ်ကြောင်းထိုးလာပါကနှစ်ဖက်တိတွေ့တိုက်ပွဲပြင်းထန်လာနိုင်တယ်လို့ဆိုပါတယ်စစ်ကောင်စီတပ်ကတပ်အင်အားအလုံးရင်းနဲ့ကျေးရွာတွေတွင်ဝင်ရောက်တက်ဆွဲထားတာကြောင့်ဒေသခံပြည်သူတို့ချို့ကြိုတင်တင်းရှောင်လာတွေရှိလာသလိုတချို့ဒေသခံတွေကတော့အခြေအနေကိုဆက်လက်စောင့်ကြည့်နေတာပါစစ်ကောင်စီတပ်ကစစ်ကြောင်းဝင်ရောက်လှုပ်ရှားနေတဲ့နှမ်းကျဲနယ်ကျေးစုတော်ကျေးရွာတွေဟာကရင်မျိုးသားစီယုံ KNU တပ်မဟာလေးထိန်းချုပ်နေမြေတွေကကျေးရွာတွေလည်းဖြစ်ပါတယ်မွန်ပြည်နယ်ကြိုက်ထုံမြို့နယ်တိုင်စေးရဲမြို့အမှတ်၄ရပ်ကွက်မှာစစ်ကောင်စီလက်အောက်ခံပြူစောတိအဖွဲ့ခေါင်းဆောင်နဲ့ဇနီးဖြစ်သူတို့တနက်နေ့ပြစ်ခတ်ခံရတာကြောင့်ဇနီးဖြစ်သူသေဆုံးသွားတယ်လို့ဒေသခံတွေကတာဝန် time ကိုပြောပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ25ရက်နေ့နေ့လယ်2နာရီခွဲအချိန်လောက်မှာတိုင်စေးရဲပြူစောတိအဖွဲ့ခေါင်းဆောင်ဦးအေးလွင်နဲ့ဇနီးတော်မြင့်တန်းတို့နေအိမ်မှာရှိနေချိန်အမည်မသိတနက်သမားတွေကကားနဲ့ရောက်ရှိလာပြီးနေအိမ်ပေါ်တက်ကတနက်နဲ့ပြစ်ခတ်ခဲ့တာပါတနက်နဲ့ပြစ်ခတ်ခံရတာကြောင့်ပြူစောတိအဖွဲ့ခေါင်းဆောင်ဦးအေးလွင်မှာတနက်တန်ရနှစ်ချက်ရရှိခဲ့ပါတယ်ဇနီးဖြစ်သူဒေါ်မြင့်တန်းကတော့ဦးကောင်းနဲ့ခန္ဓာကိုယ်မှာတနက်တန်ရတွေရရှိပြီးအခင်းဖြစ်ရနေရမှာပဲပွဲချင်းပြီးတည်ဆုံသွားပါတယ်တနက်တန်ရတွေရရှိခဲ့တဲ့ပြူစောတိအဖွဲ့ခေါင်းဆောင်ဦးအေးလွင်ကိုတော့လူမှုကယ်ဆယ်ရေးအဖွဲ့တွေကတိတ်စည်းတိုက်နယ်စည်းရုံးကိုပို့ဆောင်ပေးထားပါတယ်တနက်နဲ့ပြစ်ခတ်ခံရတဲ့ပြူစောတိအဖွဲ့ခေါင်းဆောင်ဦးအေးလွင်ဟာပြီးခဲ့တဲ့နှစ်တုန်းကစစ်တပ်ဗိုလ်မှူးဟောင်းတူပြစ်ခတ်ရှင်းလင်းခံရပြီးနောက်ပြူစောတိအဖွဲ့ခေါင်းဆောင်ဖြစ်လာသူဖြစ်ပြီးကြံ့ခိုင်ရေးပါတီဝင်တူလည်းဖြစ်တယ်လို့ဒေသခံတွေကဆိုကြပါတယ်။တင်စီရဲ့မြို့မှာတော့စစ်တပ်အာဏာသိမ်းပြီးနောက်စစ်ကောင်စီသတင်းပေးဒလန်တွေအပါအဝင်ပြူစောတိအဖွဲ့ဆယ်ဦးထပ်မင်းရှင်းလင်းခံထားရပါတယ်။အာဏာသိမ်းစစ်ကောင်စီရဲ့စစ်ရေးလှုပ်ရှားမှုတွေမှာပြည်သူတွေနေထိုင်တဲ့နေရာတွေနဲ့ကြေးရွာတွေထဲကိုလေကြောင်းတိုက်ခိုက်နေတဲ့လုပ်ရက်တွေဟာအစွန်းစွန်အကြမ်းဖက်မှုဖြစ်တယ်လို့ KNU ညောင်လေးပင်ခရိုင်အမြဲတမ်းကော်မတီကဗဒိုခါမဲကပြောဆိုလိုက်ပါတယ်။ဒီသတင်းပြည်စုံကိုတော့ Vicky ကတင်ဆက်ပေးထားပါတယ်။ကရင်မျိုးသားစီယော KNU ညောင်လေးပင်ခရိုင်မှာစစ်ကောင်စီတပ်ဟာပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့ကစပြီးစစ်ကြောင်း3ကြောင်းနဲ့စစ်စင်ရေးတွေလှုပ်ဆောင်နေပြီးကျေးရွာတွေနဲ့လုပ်ငန်းခွင်တွေထက်ကိုလေကြောင်းအပြင်လက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာကြောင့်ဒေသခံပြည်သူလူထုတွေဟာလောက်ကင်စားတော့ဖို့အခွင့်အလမ်းမရှိတော့ဘဲထွက်ပြေးတိမ်းရှောင်နေခဲ့ရတာပါ
สกังสีแต่ยังเลือดเดือดจังปีเกเรมีลากาซาบีและชีเชิงทีอาจจะได้ไปดูสักชาวเดซองเคียบีนั่นแสดงว่าที่ไก่แทงยาชิเกตุอาจจะได้ไปดูโกซาลิอุการอมาเดียพันซีเนเซคันยาเรลูเกียนิวยองลีเป็นเคียมีแรงกงติกาทบยันทาวาเรดาจังสกังสีตะกาเจียวารีอปอลันจีเปียคัดดานีเลี้ยงได้ไข่มูริฮะสองส่วนจะพัดเลือดเปลือบรูคาเมกาเปียวสูไลปาร์ สักกระสายเลี้ยงจะเก็บมือเราอย่างอิมิตามาเมียในจีนบูชาเดอสองส่วนที่จะเป็นลูกยาลูกเบจีโนมาเชฟปีชินเลยไปร้อยสุดรอดถ้าเกิดไม่รู้ที่ไม่รู้ท่าเดอฮะเบียยาตาปีดูโบที่มาทัดแต่ใครจะมารอถ้าเกิดลุงสันเลยลูกยาเบียลูดูก็เจ้าเดียเนี่ยแต่ชินิทัยเนียเดลูดูจะรอนิมิวมิวเนี่ยเช่นเจ้าเดพันซีเดช่องนองเดตับจัดเดแต่เรื่องกาวู อยู่อาวุธมีชุดเดียวอยู่เวลาเรื่องเช่นมาเลยอยู่อาทิตย์มาชีเดเจ็ดเดือนเบรย์เวดเดย์นัวรีโอติดตามเราซาตอกยาเลยแต่ในมกาวูเจียวอาทิตย์มาเล่นในจีดเนี่ยเลยเช่นชอบที่คำมีนั่นลูกเลยพี่รออีเวจิสิสิเนี่ยเรียนได้กูอีเจียวอาทิตย์มาติดขัดกูที่มีเกี่ยวเลย อากูรู้สึกกังวลใจลูกมันสั่นเนี่ยจะพัลลอยเนี่ยคือสิ่งที่สูจิริกูปีดูรู้เรื่องนี้เนี่ยยิ่งยิ่งเนี่ยดูดีกว่าเราจะไปบ้านสาวยาปีส่งตาจับบูปรูคาเมกาใจตรงไหลดาวจ้าปีนั่งกันกับเพื่อนสิริเนี่ยสึกกังวลใจกูที่มันไม่พิบูอาศัยสามลูกพูเนี่ยสึกกังวลใจสิวายนั่งยี่อาลงโอเปโซเยียบูเนี่ยปีดูรู้เรื่องด้วยสิจ้าอย่าเรื่อยยาส่งตั้งมาพิบูเลยปรูคาเมกาตั้งสูไหลไปเลย เกี่ยนิวยองลีเป็นเขียนด้วยเสียงวิญญาณลูกสาวนี่เลยสกังสีตาจังชาวบ้านที่อาศัยอยู่กับเดียดากันปีดูจะตีนีบาลาฮะโอ้ยงูส่งข้าทบีเต็งชาวนี่เขียบีลูดาจินสานามุกุญีรีเลยลูเอเลียชีเรลูเกี่ยนิวยองลีเป็นเขียนมีแรงกำลังที่จะทบยันทาวาเร ทีนี้ไปพูดถึงเรื่องสัตว์เลี้ยงสัตว์ปีบ้าเม่ สุดท้ายนั่นเป็นมีน้องพ่อพ่อกันเลยจ้าสินี่เลยมุ่งไปเนี่ยคิดว่ากันนะกูสกังสีก็เปลี่ยนเลยสัตว์เดียวอาจเปลี่ยนทางจูบันลาเรลูคิดว่าลงเงินชินวิกาตันเรื่องงูเปียวบาร์เลยที่เจ้าอยากไปจงกูรอมีอะไรมึงอ่ะเต็มสับไปทาวาร์เลยสกังสีอาจเปลี่ยนจะมาคิดว่าลงเงินเปลี่ยนเลยสัตว์เดียวในมือจ้าทำไมเว้ยอาชาวเนี่ยกูเร่มาเลยไม่ได้ว่ากันสตรีอาบ่าวเว้ยอาทิตย์งี้อันนี้อะไรก็เปลี่ยนเลยเป็นเส้นบนเลยลูซี่ก็ลูก
ใจเที่ยวมีเนื้อมาชีเรสันนอชินใจเที่ยวเสรีดอกเลยแล้วแม่เอาตัวบ้ากูยันในพิเศษแต่ในจอลาบีเนื้อมาเปลี่ยนเลยพูดเลยตาบุสิสินทามาเลยสิ่งสิ่งที่ตาลงงานในเปลี่ยนเลยซาเดโมจูบันลาเลยเช่นนี้เนี่ยปัตตาบีฮอเทลลงงานเช่นดูกะคุลูเบียบาร์เลย โอ้คิดว่าเรื่องนั้นมาเป็นเรื่องที่เราสิ่งของทำไมไม่หมดเนาะทำไมไม่มีที่ประตูดีประตูดีแล้วจะไรจะเอาประตูดีอยู่จังหวะที่แสดงว่าเสียงนั่นแหละคือว่าอย่างนั้นเราได้ยินเลยแล้วเราก็ว่าที่ว่าเราเรื่องของสิ่งนี้มาอยากกล้าจะตรงนี้สิ่งนี้ที่เราสิ่งของว่าจะที่จะมีออกมาแต่ก็ทำให้ คิดว่าดีจังหรือว่าไปแล้วเราจะได้บุญสิ่งนี้มาเจอเรื่องนั้นอยู่ท่าชิบะแล้วชิมาเราสิ่งสิ่งที่เป็นเรื่องที่ตัวลงงานในเปลี่ยนเลยเพื่อมีจุดจบจุดสูงหัวใจในคิดว่าลงงานเสนอก็สิ่งที่เขาอยู่กับจงอาเป็นนิราภิบาลเลยจะเป็นสิ่งสิ่งที่ช่วยในยินสัญญาเลยมันไม่ได้มาชีวิตหัวใจหมดเลยเด็กคนนี้เลยไม่เพียงมันเป็นเรื่องจับบุญจ้าทาราบ้าง คิดว่าลงงานเสนอก็สิ่งที่เขาอยู่กับจงอาเป็นนิราภิบาลเลยจะเป็นสิ่งสิ่งที่ช่วยในยินสัญญาเลยมันไม่ได้มาชีวิตหัวใจหมดเลยเด็กคนนี้เลยไม่เพียงมันเป็นเรื่องจับบุญจ้าทาราบ้าง เอเดียวันยาวบุ๋มชิวอะไรนะไปการจะเห็นจุดนั้นวันยาวมันเหนื่อยสุดแล้วจุดนั้นตัดทาร์เลยแต่ชูวันยาวไหนนี่บุรุษเลยตัดทารุยา
มุมจีเนฮาสิตะอาณาเมตินเข่งอ่ะเนี่ยเส้นพิจิตรพิบากขีดว่าเอเดแต่ในชีวิญญาณนี้ล่ะพิบิอะไรขีดว่ากันนะกันเนี่ยอเมริกันดอลลาร์แต่ในชีวิตนี้ล่ะบ้าทวิเมมุมจีเนี่ยขีดว่ากันนะฮะสิตะอาณาเตมินาอภัยปากันในจ้าเส้นนี้ตลอดขีดว่าหัวยามุกันเลยที่ดีด่าด่าเหยาะจ้าล่ะบ้าขีดว่าเอเดหัวยามุจ้าเส้นล่ะเลยจ้าฮอตเตอร์โมเดลเนี่ยเด็กคนกันลงเงินมีอาสูอ่ะช่วงเนี่ยยินสายเนียบิจะโชคขีดว่าลงเงินนี่โซอ่ะป
ခီးသွားလုပ်ငန်းတွေပြန်စားဖို့အပြင်းထန်ကြိုးပမ်းနေတာပါတန်ဃာတော်တွေဦးဆောင်ခဲ့တဲ့2009ရွှေဝါရောင်ဒေါ်လာရင်းဟာဒီနှစ်စက်တင်ဘာ25ရက်နေ့မှာ25နှစ်ပြည့်မြောက်ခဲ့ပြီဖြစ်ပါတယ်။ဆရာလာရှင်လက်ထက်လောင်စာစီစဉ်တို့မြင့်တက်မှုကြောင့်ပေါ်ပေါက်လာတဲ့ဒီမိုကရေစီကိုထောက်ခံတဲ့ရွှေဝါရောင်ဒေါ်လာရင်းကိုစစ်တပ်ကအကြမ်းဖက်ပြစ်ခတ်တပ်ဖြတ်ဖြိုခွင်းခဲ့တာပါ။ဒါကြောင့်ရွှေဝါရောင်ဒေါ်လာရင်းပေါ်ပေါက်လာပုံဆရာလာရှင်တွေကဘာသာရေးကိုအကြောင်းပြပြီးအာဏာတည်မြဲဖို့အတွက်အသုံးချနေတာ။ထေကြီးဝါကြီးဆရာတော်တွေစစ်အုပ်စုနဲ့ပူးပေါင်းလှုပ်ဆောင်နေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးဗုဒ္ဓသက္ကတဆရာတော်ဦးအင်ဒရိယမင်းတုံညာကိုအတိတ်ကဆက်သွယ်မေးမြန်းထားပါတယ်။အရင်ဆုံးအနေနဲ့2000ခုရွှေဝါရောင်တော်လန်ရေးဟာအခုဆိုရင်15နှစ်ပြည့်မြောက်ခဲ့ပြီးတော့ဆရာတော်အနေနဲ့ရွှေဝါရောင်တော်လန်ရေးပေါ်ပေါက်လာပုံကိုပြန်လည်မိတ်ကြားပေးပါဦး။ဒီစဉ်တို့ရွှေဝါရောင်တော်လန်ရေးကတော့အလုံးမင်းတည်ကြတဲ့အတိုင်းပဲပေါ့နော်။ဝိဇင်းတို့ဒါဆေအနာရှင်တွေကတော့1962ခုနှစ်တည်းကနေပြီးတော့အာဏာတွေတိမ့်လာတယ်။အာဏာမတရားတိမ့်ပိုက်လိုက်တဲ့အခါကျတော့ဝိဇင်းတို့နိုင်ငံလူနိုင်ငံသားတွေဟာနော်ပညာရေးကျန်းမာရေးစီးပွားရေးလူမှုရေးနော်အဆအဆရာရာပေါ့လေအကုန်လုံးကပပေါင်းစုံကျသွားတယ်။စေကူးစရာမရှိတဲ့အဆင့်တွေအထိရောက်သွားတယ်။အဲကိုယ်ပြည်တွင်းထဲမှာဟေ့ဆိုရင်လည်းလောက်ကိုင်းနေရှားပါလို့ကနိုင်ငံတကာတွေကိုထွက်ပြီးတော့အလုံးလုံးကြရတဲ့အခြေအနေတွေရှိနေတယ်။အဲဒီလိုအင်မတန်မှဆင်းရဲမွဲတည်နေတဲ့အခြေကာလကြီးမှာဆရာနာရှင်တွေကနေပြီးတော့လောင်စာစီဇင်းနှုံတွေကိုအစမတန်မြင့်လိုက်တယ်။လောင်စာစီဇင်းနှုံတွေရဲ့မြင့်မှုနဲ့အတူဒီကုံဇင်းနှုံတွေရဲ့မတရားကြီးမြင့်မှုတံကိုလူတွေကအလူးလဲထက်ပြီးတော့ခါးစည်းခံရပြန်တယ်။အဲဒီမှာဦးဇင်းတို့ဒါတန်ဃာတော်တွေပေါ့နော်တန်ဃာငယ်တွေပေါ့အဲဦးဇင်းတို့လည်းပဲပါဝင်ခဲ့ပါတယ်ဦးဇင်းတို့ဦးဆောင်ပြီးတော့ဥကံမီရတို့ဥကိတရတို့ဦးဆန္ဒတိရီတို့ဥပညာတိရီတို့နော်ဥဥဒရနဂါတို့အများကြီးပေါ့လေဦးဇင်းတို့ကောင်းဆောင်ပြီးတော့ဒါစီးဝေးကြတဲ့တိုင်မြင်ကြတယ်ဒါတော့မဖြစ်ဘူးဟေ့ငါတို့နိုင်ငံသားတွေငါတို့ရဲ့တာရဏဟိဆိုတာလည်းပဲနော်တာဂရနဂါရစဥဘောအညောညနေတိတာအပြန်လန်ကျန်းကိုင်းကျုံမီကျုံးကိုင်းမီနဲ့မိတွေ့ပြီးတော့နေကြရတာတကယ်အခြေခံတော့ဦးဇင်းတို့ပြည်သူလူထုတွေကိုပြည်လဲစေချင်တာအဲဒီမှာလဲဦးဇင်းတို့ကြောင်ညာချက်တွေထုတ်ခဲ့ပါတယ်နော်အဲဒီတုန်းကတောင်ဆန်းစုကြည်တို့ဦးဇင်းတို့မင်းကိုနိုင်စားရှိတွေဖြင့်ကျောင်းသားကောင်းဆောင်တွေနိုင်ငံကောင်းဆောင်တွေအကုန်လုံးသူတို့ထောင်ချတာဦးဇင်းတို့ဒါတွေအားလုံးလည်းပဲပြန်လဲပြီးတော့လွတ်မြောက်လွတ်ပေးပါနော်ဦးဇင်းတို့ယနေ့နိုင်ငံကောင်းဆောင်တွေနော်တောင်ဆန်းစုကြည်တို့ဒါ NLD ပါတီတွေအကုန်လုံးကိုဆွေးဆုံဆွေးနွေးပြီးတော့ဦးဇင်းတို့အတိုင်းမြင့်ကြီးပြည်လဲတဲ့နော်အားလုံးဒါစီးပွားရေးတွေရောအကုန်လုံးပြန်လည်ပြေလည်တဲ့ဝေးကိုသွားပါเนาะဒီကုံစင်းနှုံးတွေကိုပြန်လည်ပြီးချပေးပါဆိုပြီးတော့ဦးဇင်းတို့ဒီကြွေးကြော်တန်းနေနဲ့ဦးဇင်းတို့တောင်းဆိုဆန္ဒပြခဲ့ကြတာပါပဲအဲကြောင့်မလို့နှစ်တာရာပြောမယ့်ဟေးဆိုရင်ဒီလူလူတို့တွေအစင်မပြေနေတာကိုဦးဇင်းတို့တန်ခါတို့တွေကမကြည့်ရတဲ့အတွက်ကြောင့်နိုင်ငံရေးကျန်းမာရေးစီးပွားရေးဆက်ဆက်ရရအကုန်လုံးပြန်လည်ပြေလည်ပါစေဆိုပြီးတော့ဦးဇင်းတို့စောင့်ရိတ်ခဲ့ကြတာဖြစ်ပါဆေအာနာရှင်တွေကဘာသာရေးကိုအကြောင်းပြပြီးအာနာတီမြဲဖို့အတွက်အသုံးချနေတာတွေကိုတွေ့နေရတယ်။ဒီပုံမှာဆရာတော်နေနဲ့ဘယ်လိုမြင်ပါသလဲ။ဒီပုံမှာရောဘယ်လိုမိတ်ချချင်ပါသလဲ။ခုလုံးလို့ဖို့လောက်ထားတယ်အချက်ပါ။တနည်းအားဖြင့်ပြောရင်တန်ဃာတော်တွေကိုကရုံးမော့ထိတ်ကွက်လောက်တာပါပဲ။နော်။ဒီကောင်းစီရတော့ဗျာအားလုံးကတဲကြည်ကြိုက်ဟေးဆိုတော့မြို့ဘာသာတာရဏစောင့်ရှောက်ရေးကိုမြို့ကိုရှောက်ဆောက်တာကိုဘာသာကိုစောင့်ရှောက်တာကိုတာရဏကိုစောင့်ရှောက်တာဟေးဆိုတဲ့ကောင်းစီရတဲကြည်ကြိုက်လောက်လိုက်တဲ့အချိန်မှာနောက်ကွယ်ရနော်ကနပြေကြတဲ့ဟိုငစားရာမြင်ပြီးတော့ဂျိတ်ပေါ့အများကြီးမမြင်နဲ့ငားလို့ပေါ့ဗျာဒါဆီအနာရှင်တွေကမြို့ဝါဒတာရဏစောင့်ဆောက်ရေးဆိုတာအလုံးကြိုက်တဲ့ကောင်းကြီးနဲ့ဒါကနပြောတဲ့ငစားပြစ်ကြည့်ပြီးတော့မြားလိုက်တာပဲဗျာနော်ဒါတွေကပြောရမယ့်ဟေးဆိုရင်တော့ကြာပါပြီဗျာဦးဇင်းတို့အံ့မောင်လက်ထက်တည်းကလုတ်ခဲ့တာပါဘုံကြီးလူတွေအံ့မောင်ဟာဘုံကြီးတွေကြောင်းကောင်းကောင်းသိပါတယ်သူနဲ့ဆီအနာရှင်နဲ့ပေါင်းပြီးဖြက်စည်းတာပါနော်ဘုန်းကြီးတွေကိုထိမ့်သိမ်းကျင်ရင်ဘလို့လောက်ရမလဲလို့ပြောတဲ့အခါမှာအာလွဲပါတယ်ဗျာတဲ့ဘုန်းကြီးတွေထိမ့်ကျင်ရင်အမေရုပ်ပြစ်ကျွေလိုက်ပါဆိုပြီးတော့မ
ไม่ไม่ยังอินเบียวเกิดอะไรพงศ์ยี่ดีอาลงตัวตัวมีมีจ้าเลยเบียดูดีโน่เลยจ้าเลยดูดีโน่สุเลกบ่ายตานาเด็กรู้มาดูดีโน่ตานาเด็กรู้จ้องเด็กเหรอเบียดีตานาเนี่ยดูยี่ดีกองกองดีบ่ายนับเบียวจีน่าอย่างก็ครูว่าบาราตานาวจีนอยู่ลุ่มหูเบียครูร้องลุ่มผัวด้วยเบียวจีน่าอย่างดูดีโน่พงศ์จ้องนี่มาเย็นวันนั้นลงไหนนี่ต้องลงไหนนี่ชีดามาไม่หูบ่ายพงศ์ยี่ดีในงานยี่มาลงอินเบียวนับเพียสิลูยังอินเบียวจบีโดพงศ์จ้องนี่มัน
ก็ลุงรู้คนอยู่นะก็ลุงคนอยู่ถ้าบาลีฮีสุดเสียนาชิงอ่ะแต่พ่อมาเราคงนี่ล่าล่าเนี่ยอยู่ว่าเราตอนนั้นสองชั่วเดือนเราเจ้าทำคงนี่ดีอ่ะด้วยเนี่ยมาไล่สาบีดูเก่งสาบูลุ่มอยู่ด้วยไล่สาบีดูเพี้ยสีบิดาที่กองนี้เลยอะไรเลยสุดอะไรเราดูเพี้ยสีลุยามาที่คงนี่ดีกูดูว่าคนทุกกองกองลุยามที่มาโน่เสียมีอารมณ์เสียมีอารมณ์มาดันที่มาสีเลยเนาะนั่งไงเราได้ด่านเนี่ยที่มาเสียมีอารมณ์พามาเดี๋ยวที่มาที่เราลุกไปน่า
ก็สิเดี๋ยวดูว่าเพราะก่อนเนี่ยพี่อาบีดูท้องพันนาบีแล้วจีน่าอยากก็นิวบาราดารนาโกดูว่าจีนยูรุลูกจารามโหกูพยายามเดียร์เดียร์จังสาวเดียร์เฮสุราเลยจีนยูรุลูกจารามโหกูที่นั่งงี้อ่ะบูรับบาราอุยซีเดคงอยากให้น้องซีเดเฮสุราตีเดเดียร์แต่พ่อแม่ก็ดูว่าอีดูรีก็ตัดชิ้นนี้เพี้ยชิ้นนี้ยันต่างก็ตัดชิ้นนี้เพี้ยชิ้นนี้คือเสกของลูกซีเกล่ะอีดูได้มีเดียร์จะดำมันมีอ่ะของลูกคงด้วยสุขะ ที่อันนั้นเลยเป็นดูโน่เด็กๆดูไปเนี่ยอันนั้นโมกุปีดูไปเนี่ยอันนั้นยิ่งดูไปเนี่ยช่วงจะอันนั้นกูดูว่าลูกจีเนี่ยขาดยาโรเอ้ยอาจีเนี่ยโน่ที่บูรับบารากูดูว่าเล็ดหูบีโร่ไม่ทาร์เลยลูกพ่อรับบ่เบียวันนี้โน่ในงานอบรมยี่ดีตานั่นเด็กรู้มาวันนี้โน่สั่งชาร์เลยวิริมาชาร์บีเลยใช้ยุ่งขันยังอะไรเอาเบียวไปสู้จีนตอนนั้นมีสิเลยเด็กอามีดับบริตันทาร์เนี่ยทำมาบริตันทาร์รับบ่แต่ยานเนี่ยไปสู้จีนเนี่ยที่ลาลาบันเนี
เสียหน้าชิงก็กองกองไปสู้ท่าร่าเลยแต่จำมือชิมยาดูคงยี่เดียมันเดียดด้วยมันเบี้ยวเยี่ยจ้ารู้จะได้ไปกงยาบีสูบีเลยที่ลูกอุจินุเสียยี่ก็ทับยาเกล้าบุอุจินุสาดินเนี่ยจ้าเกียบาแต่เกล้ามันมาบุแต่จำเบี้ยวจีน่ะเสียหน้าชิงดีมีอุบาระตาดน่ะสังชาติเฮสุระของอีหลานละตัดทารุสิตาจะมาเลยไปทุลีเล่ก็ไม่ไปทั้งยูเบรีไปยี่ยูเบรีเนาะไปยาอีดีปูโซบีอาราเลยจ้าวได้ดีก็ตัวบีสันสิสา ลู่เรื่องพิจารณาเลยถ้าเรียบ่ยังพอช่วยพิจารณาตัวอย่างเราจะเกี่ยวกับคนอาบิโอเกเรเนาะถ้าเรานั่งกูสนิทจะพิจารณาที่กองนี้ไปเสียหน้าชิมพิจารณาอุจินุตัวนี้มาอย่างเราไล่สาบีดอกงูเยสีนี่จะมาอีลูอุจินี่เนี่ยจะมาเนาะทุกข์ก็ที่จีวาจีเสียดอรีปีดูรีปะก้ามเยตีเบเสียหน้าชิมลู่จ้าลู่สาวนี่เนี่ยพอเป็นลมีมาตเลยกูว่านี่จ้าเรดูรีอาบุดูรีเลยนู้นพูดว่าอะไรบุดว่าอะไรสิบาลัวมาสู้มา ก้าวหน้าเรื่องนี้เลยอาบีย์มันมูตามีอ่ะก้าวหน้าเรื่องนี้ว่ามาเอ้ไม่รู้ดีหรือไม่รู้เนี่ยกว่าไม่รู้จีดูดีกูในสัตว์ตัดเชือดดำก้าวมูฮีดีรู้ไม่ได้อันนั้นเต็มใบดำก้าวมูฮียังไงมาพิมพ์ในโลโก้รู้ว่าทุกอาบีย์ส่วนนี้กาจีบีโอเร่โนเสียโรจีดีเฮส่วนนี้ปูบีดาวน์ชีดาบุอาลูกดาวน์ชีเล่ดีรู้รู้เลยอาดูรู้แต่มาเดียบยามาเบเฮสุดีดอกเดียบวยจีดีเช่นยี่เดียจิมบับบีเกะดีรู้รู้เฮส่วนนี้ มาบีมาเดียบวยอะดูมาฮอบูเรียนยามสิบ่ะเนาะแต่ก็มาดีสิอะตามมองเฮสุยเนี่ยแต่อีนี่ชีวิตเราอย่าละบ่ะเนาะถ้าวันนี้นุ่งเงี้ยลีเด็กันนี่พี่เราฮอร์ไรยันนี่เด็กที่บ้านเนาะเฮ้ยเราถ้าเด็กกันมาดีอารมณ์เนี่ยยงจีบุช้าพี่เราไม่เห็นดิเฮ้ยเราก็ยังเห็นดีลายะสาริดาดีลายะมาพิมพ์มันดีจริงหรือจริงอะไรนายะสองเงี้ยอะถ้าวันนี้ดีลายะเฮสุยเนี่ยเนี่ยนั่นเสกคนนั้นด้วยเนาะวันนี้ได้ข่าวดีกันเราถ้าวันนี้ดีลายะ
Yantanga lulu mamiara. No? Luda de hesu yenda, yantanga, ya paradika jara, yam hodo. Edo sianaji niga, tachim chachini, diruboma, yasachini, lovida, theatre, abi de hesu. The paradika jara, eh? Korain taitun chimu, say two, sura. No? Korain juluna, Korain juluna mo in leve, kuna abuga de taituna, good I don't I look. ตัดดับเสร็จดับเสร็จได้เฮ้สูงเนี่ยตะมุขิงจ่าล่ะเว้ยนอกซุงไม่ชี้มุ่งออกเนาะตัวยินนี่ตัดชิ้นนี่ที่อนาตัยญีนี่กูชี้มุ่งน่ะไม่รู้ออกอะกูก็ด้วยจิอนาตัยมีเนี่ยนี่มาติปิระกะตระดีละขันธ์นี่พี่รอดีโลอนาตัยน่ะก้าวมาได้เฮ้สูงเลยสติมิญญีถั่วตาระนาบุตรายะก็มิญญีผิดได้เฮ้สูงพี่รอสติมิญญีถั่วพี่รอชี้มุ่งน่ะเป็ดถ้าบารสิกะจ่าล่ะเออเปล่าจินน่ะดิพ่อนี่เนี่ยสารีดะดีละอะยะเลยเป็ดวารีดะดีละอะยะเล
ဒါယန်းနေမှန်မြသိတယ်ဦးဇင်းတို့ယန်းနေဟေ့ဆိုတာနော်တကားတို့လည်းပဲဟိုယန်းခံမှုတွေဟေ့ဆိုရင်တိမ်ထဲမှာဆုံးမတာရှိမှာပါနော်လူမတက်ရဘူးနောက်ဆုံးကိုဝင်ကြစေးတော့မပေးရဘူးနော်ဒီတည်ခြင်းနဲ့ပတ်သက်ပြီးတော့ကြီးမွန်တာတွေပြောဆိုတာတွေနော်အပေးတာတွေတိုက်တွန်းတာတွေမလုပ်ရဘူးဒါတွေလုံးလိုက်လို့ဟိုမှာတက်ခြင်းတွေဖြတ်ခြင်းတွေနော်တည်ခြင်းတွေဖြစ်တယ်ဟေ့ဆိုရင်ဒါပါရမီကကြားတယ်ယန်းမဟုတ်တော့နောက်ဆုံးအနေနဲ့ပြည်သူဘက်ကမယက်တီပဲစစ်အာဏာရှင်ဘက်ကယက်တီနေတဲ့ထေကြီးဝါကြီးဆရာတော်တွေကိုဗာများပြောကြားချင်တာရှိမလဲ။ယနေ့တိုင်းလူပြည်သားတွေကနေပြီးတော့ကိုယ့်ကိုဓမ္မအမှန်တရားဘက်မှာယက်တီမှာပဲယက်တီကြမှာပဲဆိုပြီးတော့ယုံကြည်ထားတဲ့ပုံမှာချနှင်းကြတဲ့ဆရာတော်တွေဟာဒါအင်မတန်ရက်စက်ရုံမှခြင်းပဲ။ပြည်သူကိုခြေစုံပစ်ကန်လိုက်တာပဲ။နော်ဒါမလုံတဲ့ကိစ္စကိုလုံတာ။အခုဆိုရင်တကကြီးကြည်သမ်းမအောင်ပြ။ဦးဇင်းတို့အာဏာစတိန်တွေကနေပြီးတော့ခဏခဏတည်နေမှာဦးဇင်းတို့တွေ့ရတယ်နော်ပုပ်ယဟန်မင်းကြီးဖရန်စစ်သူကဦးဇင်းတို့ပြည်သူတွေစီကနေပြီးတော့ဘာဆုံးမဆမ်းထားဘူးဗျာနော်ဒီစီလေးပါဘာတခုမှအလူခံမထားဘူးတို့တော်လည်းပဲဆရာနာရှင်ကြီးအာဏာသိမ်းမှုပါမတရားမှုကြီးပဲနော်ကိုပြည်သူလူတို့ရဲ့အတအဝင်စီစဉ်ကိုကာကွယ်စောင့်ရှောက်ရမယ်စစ်တပ်ကကိုပြည်သူပြန်တက်တယ်ဟေ့ဆိုတော့မတရားမှုဆိုတာတစ်ကဘာလုံးသိတယ်နော်အဲ့တော့ပုပ်ယဟန်မင်းကြီးကနေပြီးတော့ဒါဟာမတရားမှုလို့သိပြီးတော့သူခဏခဏမီဒီယာတွေကနေပြီးတော့တွေ့ဆုံပြီးတော့ပြောဆိုတယ်ကမ္ဘာနိုင်ငံကောင်းဆောင်တွေကိုတိုက်တွန်းတယ်အခုလည်းပဲဒါတရင်နေမှာအကုန်လုံးပြန့်နှံ့နေတာအလုံးတွေ့မှာပါပဲနော်ဆရာနာရှင်ကြီးရဲ့မတရားမှုတွေကိုကန့်ကွက်တယ်ဆုံးချတယ်ကမ္ဘာနိုင်ငံအသီးသီးကနေပြီးတော့မြန်မာပြည်သူပြည်သားတွေခံလာနေရတဲ့ဆင်းရဲဒုက္ခကိုလစ်လျူရှုပြီးတော့မနေကြဖို့ထိထိရောက်ရောက်ကူညီပေးကြဖို့နော်ပုတ်ရမ်းမိကြီးကအဖန်ဖန်ထက်ထက်ကမ္ဘာနိုင်ငံကောင်းဆောင်တွေကိုတိုက်တွန်းတယ်ပြောကြတယ်ဆရာနာရှင်စစ်မိတ်ဆရာတွေရဲ့အာရမမှုကိုနော်တားမြစ်တယ်ပိတ်တယ်ယနေ့မြန်မာနိုင်ငံမှာဗျာနော်နိုင်ငံတော်တန်ခမာနိုင်ကဥက္ကဋ္ဌဆိုလဲဆရာတော်ကြီးတွေရှိတယ်တွင်းမှုဆိုလဲဆရာတော်ကြီးတွေရှိတယ်နိုင်ငံတော်အဆင့်နော်တန်ခမာနိုင်ကအခွဲ48ပါဆရာတော်ကြီးတွေရှိတယ်ပြီးတော့ပြည်နယ်နဲ့တိုင်းမှာတန်ခနိုင်ကအခွဲကြီးတွေရှိတယ်ဦးဇင်းတို့တိုင်းပြည်မှာဂိုင်းကြီးကိုရိုင်းဆိုတဲ့နော်သူ့အသီးသီးနဲ့နေရာယူထားကြတဲ့ထေကြီးဝါကြီးဆရာတော်ကြီးတွေရှိဦးဇင်းနားဆွင့်ကြည့်တယ်နော်ထွက်လာတာဘာတပားမှမကြောက်တေကြီးဝါကြီးတွေကဟေ့ဆိုလို့ဦးဇင်းတို့ရဲ့ဆရာညဝရီမင်းကြီးဆရာတော်ပဲကြားနော်ဒါကြောင့်ဆရာတော်ကြီးတောင်မှပဲဒါဓမ္မဘက်မှာယက်တည်တယ်မမမမယက်တဲ့အတွက်ကြောင့်သူကတနစ်တိတိနော်တရားရင်ဆိုင်ခဲ့ရပြီးတော့ဆရာနာရှင်နေရဲ့အာနာသိန်းနဲ့နေမှာပဲဒါဆရာတော်ကြီးရဲ့ကြောင်းလိုက်ကိုရဲအင်အားစစ်အင်အားနဲ့နော်အလုံးရင်းနဲ့ဝင်ပြီးတော့ဆရာတော်ကြီးကိုဖမ်းပြီးတော့လူဝေလဲထောင်ချခဲ့တာနော်ဒါအလုံးမင်းအသိပဲပြီးတော့ဆွေညဝါဆရာတော်တို့နော်သူတို့တွေဖန်စီထောင်ချဒါလူဝေလဲညစ်ခဲ့ကြတာအားလုံးနဲ့မြင်ကြရပါပါပြောချင်တာအရာကဒီတော့ဆရာတော်ကြီးတွေအများကြီးတွေကနေလက်ချိုးရည်လို့ရတဲ့ဆရာတော်တစ်ပါးနှစ်ပါးအဲထွက်တာအရင်ဝန်းနေစရာကောင်းတယ်ဗျာနော်ပြီးတော့ဦးဇင်းတို့ဒါတောင်ကိုရီးယားမှာဟေ့ဆိုရင်လည်းမဟာယာနဆရာတော်တွေရှိသူတို့လည်းဦးဇင်းကြည့်ကြည့်လိုက်တယ်မြန်မာပြည်မှာနော်ကလေးတွေခေါင်းအပြစ်ခံရနော်အသက်ခံရငင်းငင်းသာဆန္ဒပြတာကိုရက်ဆက်ဆက်နော်ဖြိုခွင်းတာတွေဖန်းစီထောင်ချတာတွေပစက်တဲ့အက်စစ်လောင်းတက်တာတွေမြင်တွေ့ကြရတော့ကိုရီးယားဆရာတော်တွေသူတို့စူတောင်းပွဲတွေလုပ်တယ်နော်ပစံတွေကောက်ပြီးတော့ဦးဇင်းတို့နိုင်ငံတော်တွေနိုင်ငံရဲ့နော်ဒါဆေးဘေးဒုက္ခတွေစရှိတဲ့ဖြင့်ဒီတွေကိုသူတို့တွေပို့ကြတယ်ထောက်ပံ့ကြတယ်လူတန်းကြတယ်နော်ကိုနေရလည်းပဲတစ်ခါတွေ့တယ်နော်ဒါအခုပြီးတော့ကိုချင်းမီးတို့နော်ကျိုးပေးအသက်ခံရတာတွေတုန်းကလည်းသူတို့စူတောင်းပွဲတွေလုပ်တယ်အခုစာတင်ကြောင်းမှလေရင်နဲ့ဘုံကျဲခံရတော့လည်းပဲအခုစူတောင်းပွဲတွေလုပ်တယ်ဆရာနာရှင်ရဲ့လုပ်ရက်တွေကိုကန့်ကွက်တယ်ရှုံချတယ်ဒါတောင်ကိုရီးယားမာယန်နာဆရာတို့တွေဟိဆိုလေဦးဇင်းတို့နိုင်ငံရဲ့ပြည်သူလူထုတွေရဲ့ဆုံးကိုတစည်းတောင်စားထားတာရှိဘူးဗျာနော်တကယ်တမ်းရေဆိုရင်ဦးဇင်းတို့တလုံစားဖို့ပြင်ကျေစုဗျာအခုတို့ဒါကိုလိလူရှုပြီးတော့ဗျာနော်ဒကာဓမ္မတွေရဲ့ကျေစုကိုမထောက်ဒကာမတွေကအကုန်လုံးယနေ့အိမ်ပေါင်းမြောင်မစားမိရှုခံရချိတ်ပိတ်ခံရအသက်ဖြတ်ခံရနော်အိမ်နေနေစရာမရှိတော့ဘူးအိမ်ကြီးပေါင်း2000ကျော်ဆိုနဲလာဗျာနော်ဂျပန်ခေတ်လည်းမရှိခဲ့ဘူးအင်္ဂလိပ်ခေတ်လည်းမရှိခဲ့ဖမ်းပြီးအရှင်လက်လက်ဗဇက်တဲ့အက်စစ်လောင်မြည်တတ်တဲ့ဟေ့ဆိုတာတိုင်းတစ်ပါးတောင်မှဒီလိုမျိုးမလုပ်ဘူးဒီလိုရဲ့ဆက်ဆက်လုပ်နေတဲ့ကိစ္စတွေယနေ့ဆိုရင်လည်းရဟန်းတန်ဃာတော်တွေကိုဒီကောင်တွေရဲ့ဆက်ဆက်တတ်တာပဲဗျာအဲ့ဒီလိုအောင်ကျူးလွန်ထားတာကြီးကိုယနေ့ကြတော့အချက်မဲ့စွာနဲ့ဗျာတိရဂူတို့စေကိဏတို့အဲ့ဒီတိလက္ခဏတို့နော်ယနေ့တည်းဒီဆုံးစားတယ်တို့လှူတာမှန်တယ်များကိုပြီးတော့ဝါရင်းကြီးကိုတခါတည်းရုရှားကိုအတူတူကြွသွားတယ်ရုရှားရောက်တဲ့အခါကျတော့ထိတင်ပွဲမှာအဲ့ဒီစိမိတ်စာကောင်နော်လူရုပ်မှာမင်းအောင်နိုင်တဲ့အတူတူအောင်မီအောင်မီဆိုပြီးអော်တယ်သူတို့အဲ့ရနေပြန်လာပြီးတဲ့ခါကျတော့ဦးဇင်းတို့ကိုချင်းမီကိုချင်းမီတို့နော်ကိုဖြိုးစရာတော်တို့ဒီဦးဇင်းတို့နိုင်ငံရေးကောင်းဆောင်၄ယောက်ကိုဗျာရဲ့ဆက်ဆက်ကြိုးပေးတက်ဖြတ်ပြတာပဲဗျာ
Tapi dulu ye, abi am yang mudi, nyaji panir, no? Tapi objek ni ayam zaman ini siaroji dia. Tapi ke, ujian tu, tamai dia kan ni, sih ni dah rom, jadi lekam malu hebe dia. Ujian tu ada, di kisahnya pada video, siaroji dia, lilu show video ni, nain lune siaroji dia, video sih anak cingu, ye ni deh ti, abi founding yang sah video, no? Yang tu pingu lalu ni deh, siaroji dia, abi entang kengu deh, siungcha deh, no? Abi founding ni deh, buku dia. Tapi teman dia kan sesat di pejuang usin ini ni belajar luar. Nengen dekat hari ni gosel latihan sape bame? Nya Korea ni terjauh, ngalah jaya natar eh, nesap sejauh kongtian tago, pilih pisau kebare. Jadi ni pisau guru atika tensa petabare. งาล่าจ้าสายงานทางเรือเมียวกุริยาเนี่ยเที่ยวในงานจานเนี่ยเซฟเชจโจกงซีผู้สังเกตการณ์พิเศษมุกพิจารณาสัตว์ในบิลล์ตองกุริยายงหัดเดินทางงานในบิลล์มาแสดงว่าในสัปดาห์นี้มาพบพิจารณาว่าแทนทางการกงเดินทางที่อาเมียวกุริยาในงานเซียนยูจูมิโกเนี่ยเซฟเชจโจตระมาพิจารณาตัวเกเดลูไอ้ที่เดินทางงานทบยังเขียนว่าแต่ยังในงานเยี่ยมเมียวกุริยาเนี่ยที่เซนเนี่ยเซมิโอพิจารณาแทนทางมาโควิด-19กู้สมุดพิจารณาเขียนว่าในนั้นมุดพิลล์ปีเดนอเอพิจารณาสัญญ
ဒါကြောင့်2020ဆော်ပိုင်းကကိုရိုနာဗိုင်းရပ်စ်တားဆီးရေးအတွက်ပြဌာန်းထားတဲ့နယ်နိမိတ်ပိတ်ဆို့မှုတွေကိုမြောက်ကိုရီးယားကဖြေလျှော့ပေးခဲ့တာဖြစ်ပါတယ်။ကမ္ဘာလုံးဆိုင်ရာအကူအညီပေးရေးအဖွဲ့တွေကမြောက်ကိုရီးယားရဲ့စိုးဝါလာနေတဲ့စီးပွားရေးမပြေလည်မှုတွေနဲ့လူသားပေါင်းများစွာကိုစာနာချုပ်ကထောက်ပံ့မှုအတွက်ချမှတ်ထားတဲ့နယ်စပ်အစီအမံတွေကိုပြည့်တင်ဝေဖန်ခဲ့ကြပါတယ်။
ကျွန်တော်တို့ရဲ့ကိန်းမဲ့နေတဲ့အတွက်လူဦးရေဘလောက်အတိုင်းအတာနဲ့ကူးစက်ခံခဲ့ရကြောင်းအတိမပြုနိုင်ခဲ့ပဲသူတို့ထုတ်ပြန်ထားတဲ့ကိန်းကဏ္ဍတွေအပေါ်ကြောင်းကျင်သူတွေကတန်တရာရှိခဲ့ကြပါတယ်။ အားကစားသတင်းမှာတော့နယ်သာလန်နဲ့ခရိုအေးရှားအသင်းဖိုင်နယ်4အဆင့်ကိုတက်ရောက်သွားတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီကနေ့မနက်ပိုင်းကကစားခဲ့တဲ့ UEFA Nation League အဆင့်အပြိုင်ပွဲမှာနယ်သာလန်နဲ့ခရိုအေးရှားအသင်းတို့ဟာပြိုင်မဲ့အသင်းတွေကိုအနိုင်ယူပြီးဖိုင်နယ်4 အဆင့်ကိုတက်ရောက်သွားခဲ့တာပါ။ခရိုအေးရှားအသင်းဟာပြိုင်ပတ်ဩစတြေးလျအသင်းကို3ဂိုးတကိုရလနဲ့အနိုင်ယူပြီးဖိုင်နယ်4 အဆင့်ကိုတက်လန်းနိုင်ခဲ့တာပါ။ခရိုအေးရှားအသင်းရဲ့အနိုင်ဂိုးတွေကိုတော့ပွဲချိန်6မိနစ်မှာမိုဒရစ် ပွဲချိန် 69 မိနစ်မှာလီဗာယာပွဲချိန် 82 မိနစ်မှာလိုဘရန်တို့ကအသီးသီးသွင်းယူပေးခဲ့တာပါ။နယ်သာလန်အသင်းကဥရောပထိပ်တန်းကလပ်အသင်းတစ်သင်းဖြစ်တဲ့ဘယ်ဂျီယန်အသင်းကိုတကိုးခုံးမရှိရလနဲ့အနိုင်ယူပြီး Final 4 အဆင့်ကိုတက်ရောက်နိုင်ခဲ့တာပါ။နယ်သာလန်အသင်းအတွက်တလုံးနဲ့သောအနိုင်ဂိုးကိုပွဲချိန် 83 မိနစ်မှာဗန်ဒိုက်ကသွင်းယူပေးခဲ့ပါတယ်။ဒီနိုင်ပွဲကြောင့်နယ်သာလန်နဲ့ခရိုအေးရှားအသင်းဟာ UEFA Nation League အဆင့်အပြိုင်ပွဲရဲ့အုပ်စု2နဲ့3က အုပ်စုဘိုလ်ဖြစ်လာမယ့်အသင်းတွေနဲ့ Final 4 အဆင့်မှာရှင်ပြန်ရမှာဖြစ်ပါတယ်။ UEFA Nation League အဆင့်အပြိုင်ပွဲရဲ့ Champion အဖြစ်ပြင်းထန်တဲ့ Portugal အသင်းတို့ကစွတ်ခိုးရရှိထားတာပါ။UEFA Nation League အဆင့်အပြိုင်ပွဲရဲ့ Champion အဖြစ်ပြင်းထန်တဲ့ Portugal အသင်းတို့ကစွတ်ခိုးရရှိထားတာပါ။ တနင်္လာမြေနောက်ဆုံးရသတင်းတွေနဲ့အတူအားကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြရတာပါ။ရေဒီယိုတနင်္လာမြေသတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9:00မှနားတော်တာဆင်နိုင်ပါတယ်။တနင်္လာမြေသတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့တနင်္လာမြေ website စာမျက်နှာတွေမှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်။ Radio Talentamie, the Dintolimurigo, Nato da singe jaredwe, Jesu de Mareshin.